အဲဒီနိုင်ငံရေးဖြစ်စဉ်မှာတချို့တွေကပါလေဂျပူလို့ခေါ်တယ်တချို့ကလည်းမအားလာလို့ခေါ်တယ်နော်အခုပြင်ဦးလည်းမှာအဘကကြိုကြီးနာမည်အဲ့လိုမဟုတ်တော့ဘူးရည်လဲရည်ချင်းတယ်အဘကကြိုကြီးနာမည်ကမီးလင်းကောင်းတဲ့မီးလင်းကောင်းဖြစ်သွားပြီဟမ်လင်းကောင်းဘယ်မှာလင်းတာဖင်ရလင်းတာမအားလာဂျပူနာမည်ကနာမည်ပြောင်းသွားပြီလို့ပြောတာပဲဗျသူ့ကိုမအားလာလို့လည်းမခေါ်တော့ဘူးဂျပူလို့လည်းမခေါ်တော့ဘူးတဲ့မီးလင်းကောင်းလို့ခေါ်နေလို့ပြောတာပဲကျွန်တော်ပြောတာမဟုတ်ဘူးဒီဇော်ဖုန်းကြီးပြောတာပဲ16ရဲ့9လ2024ရဲ့နေ့ကျွန်တော်ကမီးလင်းကောင်းတဲ့အရှိတရားပေါ့နော်အရှိတရားနဲ့နိုင်ငံခေါင်းဆောင်ကိုလိန်လည်နေတဲ့အကြောင်းနဲ့ပါတီတွေရဲ့အကြောင်းကိုကျွန်တော်အရှိတရားနဲ့အမှန်တရားကိုကျွန်တော်ပြောမယ်အပြောလဲမှန်စေရမယ်နော်အဲ့တော့ကျွန်တော်တို့အတိုင်းပြည်ရဲ့နိုင်ငံခေါင်းဆောင်တက်မတော်ကာကွယ်ဦးစီးချုပ်နာဆာကဝန်ကြီးချုပ်ကအလိန်ခံနေဘွဲတွေကလည်းများလိုက်တာနော်တင်အခေါင်းစားမှမလားမသိညာဘလို့လူတွေကလိန်နေလဲဆိုရင်အဲနာဆာကဝန်ကြီးချုပ်ရဲ့လက်အောက်မှာတချို့တော့ဝန်ထမ်းတွေအနာရှိရင်ဆက်ကြပေါ့နော်လိန်တာကိုခံရတယ်အဲအဲ့ဒါကိုနိုင်ငံကောင်းဆောင်ကမသိဘူးပေါ့နော်မသိဘူးဆိုတာကျွန်တော်ပြောပြမယ်တို့ပြင်ဦးလင်ကိုလာလို့ရှိရင်နော်ပြင်ဦးလင်ကိုနိုင်ငံတော်ဝန်ကြီးချုပ်လာပြီဆိုတာနဲ့ပြင်ဦးလင်တစ်မျိုးလုံးကမီးလင်းတယ်မီးလင်းတယ်မီးလင်းတယ်မီးဘလို့လင်းလဲဆိုရင်အိုအီဗီစီကဦးစီးမှုလောက်အဆင့်ကတက်မတော်ကာကွယ်ဦးစီးချုပ်နိုင်ငံတော်နာဆာကဝန်ကြီးချုပ်ကိုလိန်တယ်လို့ကျွန်တော်ကထင်တာပဲအဲတူတူလေးပြောလိုက်ရပါတယ်မင်းအောင်လိုက်ဒါမဟုတ်လေရင်းကြီးကြီးပြောချင်ဦးမင်းအောင်လိုက်ဒါမဟုတ်လေကာချုပ်ပြောလို့ရပါတယ်သူ့မှာဘွဲတော်ကြီးကိုအစာဆုံးညွတ်နေရတာနော်တက်မတော်ကာကွယ်ဦးစီးချုပ်နိုင်ငံတော်နာဆာကအဲဝန်ကြီးချုပ်ကနိုင်ငံတော်ဝန်ကြီးချုပ်ဆိုမသိအဲ့ဘလို့မသိဘူးလဲဆိုတော့ဝင်ကြီးချုပ်လာရင်မီးလင်းတယ်ဝင်ကြီးချုပ်ပြန်သွားရင်မီးကအဲ့၄နာရီပဲလာတယ်။အင်းတော့အဲ့ဒါကိုနိုင်ငံတော်ဝင်ကြီးချုပ်ကမသိကြဘူး။ easy EPC ကဦးစီးမှုလောက်ကလိန်တာကိုနိုင်ငံတော်နာဆာကဝင်ကြီးချုပ်ကခံရတာ။အင်းတောက်သုံးမှမကြတော့ဘူး။နော်အဲ့တော့ကျွန်တော်ကပြင်ဦးလင်မှာနေတော့ကျွန်တော်အဟိုသွားဟိုသွားဒီသွားလာရင်လည်းအဘကချုပ်ကြီးကိုအဲဒီနိုင်ငံရေးဖြစ်စဉ်မှာတချို့တွေကပါလေဂျပူလို့ခေါ်တယ်တချို့ကလည်းမအားလာလို့ခေါ်တယ်เนาะအခုပြင်ဦးလည်းမှာအဘကကြိုကြီးနာမည်အဲ့လိုမဟုတ်တော့ဘူးเนาะကျွန်တော်ရည်လဲရည်ချင်းတယ်အဘကကြိုကြီးနာမည်ကမီးလင်းကောင်းတဲ့မီးလင်းကောင်းဖြစ်သွားပြီဟမ်မီးလင်းကောင်းဘယ်မှာလင်းတာဖင်ရလင်းတာမီးလင်းကောင်းလာပြီမီးလင်းကောင်းလာပြီအဲ့လိုဖြစ်သွားတာအမ်ပိုးဆုံးကျူးပိုးဆုံးကျူးကညမှာလင်းတာအဘလာတဲ့အချိန်ကျရင်အဘကပိုးဆုံးကျူးတဲ့ဟိုလင်းနဲ့မီးလင်းကောင်းလဲအဘနာမည်เนาะအဲ့ဒါအဘအလိန်ခံရတဲ့နံပါတ်1အချက်เนาะတခြားမျိုးတွေမှာလည်းအဲ့လိုပဲနေမှာပဲအဲ့နောက်တဲ့နံပါတ်1အချက်ကအာကုံစင်းနှုံးနေတက်လဲစေးစီစေးတွေဆန်သေးတွေဘာဖြစ်တယ်ညာဖြစ်တယ်ဆိုအဘတို့ကအာစောင်းစီတပိတ်တောင်း9363ချက် MRTB ဘိုးတို့ဘာတို့မှာဘာတို့ကခြေညာလိုက်တယ်เนาะခြေညာလိုက်တယ်အဘတို့ကြီးပြင်းမဝယ်လို့ရရင်လားကွာခြေညာလိုက်တာပဲအစိုးရတရက်အနေနဲ့ဒါပေမဲ့အောက်မှာအခုစောင်းစီဝယ်လို့မရတော့ကျွန်တော်ကကျွန်တော်ဆန်နေစီစားတွေเนาะဟိုဘာတွေကြက်ဥတွေကျွန်တော်သွားလူတော့ကျွန်တော်သိတယ်စောင်းစီဝယ်လို့မရတော့ဘူးပြင်ဦးလင်မှာเนาะတပိတ်တာ1,000ဝယ်လို့မရတော့ဘူးเนาะအဲ့တော့အဘကဥတွေအရာပဲရှိတာเนาะအောက်မြေပြင်အခြေအနေမှာအဘမသိတာအများကြီးရှိတယ်အဘကိုနံပါတ်1အချက်လိန်ပလိုက်ပြန်အောင်ဒါကအခုမှမဟုတ်ဘူးလေဟိုးရင်တည်းကဟုတ်အပေါ်ကပြောတာတမျိုးအလဲကလှုပ်တာတမျိုးအောက်ချင်မာတမျိုးနော်ဒါဖြစ်နေကြပဲထုံးစံပဲအစမ်းမဟုတ်တော့ဘာလားလေနောက်နံပါတ်3အဘအလိန်ခံရတာရွှေတိုင်းနေဟာအောင်တမာရီတွေဇွဲထက်တွေဘာလဲဝင်းစိန်နေလားဘာလဲမသိဘူးဗျရှုပ်ချက်ခတ်နေတာပဲအာဖန်ဝန်းနဲ့ထုတ်လိုက်တာမှတောက်တော့လေအေးရွှေဆိုင်နေအကြောင်းပြောလို့ရှိရင်သူတို့မိမိနေတက်တက်ခိုင်ရွှေဆိုင်ကြီးじゃမပါဘူးနော်တတိထားကြည့်အေးဘောမတွေပြောလို့ရှိရင်ရွှေဆိုင်နေနာမည်တက်တယ်ဗျအဲ့လိုအောင်တမာရီရွှေဆွဲထက်လို့တက်တယ်ဒါပေမဲ့တက်တက်ခိုင်ရွှေဆိုင်နာမည်ဘယ်တော့မှမပေါ့ဘာလို့လဲမသိနော်အဲ့ဒါမှမိတဲ့လူကမိပြီးအောင်တမာရီတို့အဲ့ဟိုဆွဲထက်ရွှေဆိုင်ပါရင်စမ်းဝင်းတို့နော်အောင်စမ်းဝင်းတို့မမိဘူးနော်အဲ့မမိတာဘာလို့လဲဘန်ဝန်းထုတ်တာဗျာဘာမမိကြအကြောင်းရှိလဲအဘောက်လိန်လိုက်ပြန်ပြီရွှေဈေးကဘာဖြစ်တယ်ရမယ်အိုးဟာချက်ချင်းလက်ငင်းတော်ကအုံကျွအုံကျွအုံကျွဖြစ်တယ်နော်တကယ်တမ်းအဲ့ဖန်ဝန်းထုတ်ခံရတဲ့ပတ်စံရှိတဲ့ရွှေဆိုင်ပိုင်ရှင်တွေမိလားဆိုမမိဘူးအဘအဲ့ဒါအလိန်ခံရပြန်ပြီအဘတော့တိမာပေါ့အောက်မှာသူတို့ဘလို့လဝါချင်းရပြီဘလို့လိန်လိုက်လည်းမသိဘူးအဘအလိန်ခံရတာကြီးပဲနော်နိုင်ငံတော်နာနောက်တော့မကြတာကျွန်တော်ကအကောင်းပြောတာနော်အရှိတရားကိုပြောတာမြေပြင်အမှန်တရားကိုပြောတာအဘအလိန်ခံရတာ
အခုလဲကြီးစီရီယန်တွေဟာပြန်ခေါ်ရတဲ့အသက်ပေးပြီးတိုင်းပြည်ချစ်တဲ့နိုင်ငံချစ်တဲ့ကျွန်တော်တို့လိုလူမျိုးကမလုံခြုံဘူးစီရီယန်တွေအမအိုစော်ကားတဲ့လူတွေဆဲတဲ့လူတွေတိုင်းပြည်ကိုပြန့်အောင်လုပ်တဲ့လူတွေကြတော့အဘာတို့နော်ဝန်ခံနေတဲ့ဟိုမှာပြည်တည်ဦးလို့ဟော तू မလုံခြုံလို့ပေါ့ तू မလုံခြုံလို့ပေါက်ဝဲနေရှာတော့တနာပါလေ तू じゃဘယ်ကြောင်ကုန်နေရလဲပြည်ဒီမောဟိုဘာလဲပြည်တည်ဦးတို့လူမင်းတို့အိန္ဒာကျော်စင်တို့အများကြီးနော်အဘာတို့ဝိုင်းတို့လို့ပေးလိုက်တယ်သူတို့လုံခြုံနေတယ်ကျွန်တော်တို့တိုင်းပြည်ချစ်တတ်မတော်ချစ်လူမျိုးချစ်ဘာသာသာသနာချစ်เนาะအကုန်လုံးကိုချစ်တဲ့လူတွေမလုံခြုံဘူးစဉ်းစားကြည့်တွေးတော့ကြည့်เนาะစစ်ပေးဆောင်တွေတချို့တော့စစ်ပေးဆောင်တွေမယုံရဘူးเนาะအဲတချို့စစ်ပေးဆောင်တွေအရက်သူအရက်သားတွေကအစအာဟိုမှာတက်သေးမှာအစောဘုန်းကြီးတို့ဒီမှာဖုန်းကြီးတွေကဖုန်းကြီးအတူတွေလိုက်တမ်းမလို့လို့ဟိုယိုရီယာမိုက်ကယ်တို့ကအိုးစူးချင်းဝင်တော့ပြီးတက်မလို့ဆိုဘုန်းကြီးတို့မလုံခြုံဘူးအဲ့ဒါပြောပြတာအဘအလင်ခံနေရတယ်မိုက်ကယ်ကပြင်သူ့ကသူထောင်ထဲမှာလားမသိတော့ဘယ်မိုက်ကယ်ကသူ့ကိုစူးချေးလာတော့အရင်တော့ထုတ်တာလားမသိပါသူ့ကမလုံခြုံဘူးတဲ့ကဲမင်းလည်းနာမည်ကတော့နာမည်ပြောင်းသွားပြီးမီးလင်းကောင်ဖြစ်သွားပြီနော်မီးလင်းကောင်